ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်20ရက်12လ62ခု၌ဟောကြားဆုံးမတော်မူအပ်သောအာတဝဝေယျချိုးရန်တရားတော်အတူတူနေရတယ်ဆိုတော့ဘုရားကဓမ္မတွေစဉ်းစားရအောင်။ဩဒီသေမင်းကလည်းအလိုလိုပေါ်လာတာပဲလား။ကိုယ်ကဖိတ်ခေါ်ယူတာပဲလား။ဒါကိုကဲခါရအောင်ကိုယ်ကဖိတ်ခေါ်ရင်ချင်းမှဖြစ်ရလေ။ဒါကကျွဖိတ်မှဖြစ်ရလေလို့ပြောရမယ်။တို့တော့လည်းမသိတဲ့လူတို့ကမှာတော့ဖြင့်သူဟာသူတော့ဖြင့်ချမ်းသာတင်ပြီးဖိတ်လိုက်တာ။ဒီချမ်းသာတင်ပြီးဖိတ်လိုက်၊နတ်ချမ်းသာတင်ပြီးဖိတ်လိုက်။ဖိတ်ခေါ်ယူလိုက်တော့ဘာတွေတွေ့ကြရတော့လို့မေးတဲ့အခါကျတော့ဒီမင်းတွေကကိုယ်စီရောက်။ဒါဖြင့်ဓရမတွေဒီလူဘဝရှိတော်နတ်ဘဝရှိတော်မြတ်ဘဝရှိတော်ဆက်ပြေရမန္တရှိတော်တောင်းနိုင်လေတောင်းတာတွေဘာကဲခမိကြတော့လို့မေးဖို့လိုလိုက်နော်သေမင်းဖိတ်ခေါ်မိတာပဲဘယ်လိုမှတ်ကြသေမင်းဖိတ်ခေါ်မိတယ်ဆိုတော့ဩဒီလွဲဟာဖြင့်ဓရကျော်ရူလာဘုသူသင်္ကြန်ကြီးပါတဲ့အကြီးကျယ်လွဲတာမှန်ပါဗျာဘယ်လိုဆုံးဖြတ်ချက်ချက်လို့အကြီးကျယ်လွဲတယ်ဆိုတာသိကြကြအဲ့ဒါရဟန်းကရုဏာကြီးကရတာသေမင်းသေမင်းမင်းကမေးတာတော့ဟုတ်ပြီသေမင်းမသိတဲ့လူတွေကလည်းတပုံကြီးပဲကွာမှန်ပါဗျာဘုရားခွင့်ရတဲ့ဓမ္မတွေအာသေမင်းဆိုတာတခြားလားမှတ်ပါတယ်ဒုက္ခဏ၅ပါးသေမင်းပါလားဆိုတာပေါ်တယ်ဟုတ်ပါဘူးဗျာ၅ပါးဘာခေါ်ကြသေမင်းပါဗျာဩဒါဖြင့်ဘုန်းကြီးရဲ့ဓမ္မရေယသကံကရမေယိသာဝတိပြည်ရေရမကျောင်းမှာကြရင်သုံးတယ်မှန်ပါဘူးယာရာဆိုတဲ့နာမည်ရှိတဲ့ယံကသေမင်းဆိုတာတပည့်တော်သိကျင်တယ်ဖရာတို့နေလိုက်သေမင်းဆိုတာသိကြပါလေဗျာဒါဖြင့်အရှင်ဘုရားဒီကြည့်ရတော့သနာတော်ဖြင့်သေမင်းမင်းရှိသေးပါဆိုတော့ယူပေခေါ်ရတာမာရောဝအပ္ပယူပေယုတ်တရားသည်တတိရှိတော်မာရောပတ္တတိအပ္ပဝေယဖြစ်ရည်ယုတ်တရားရှိရင်မင်းတို့သတ်လိမ့်မယ်သဘောကျယုတ်တရားရှိသတ်ခံရမှာယုတ်တရားတတ်တာနဲ့ဓရမတွေသိကြတယ်ဝေဒနာမာရောတိအတ္တဝေဒနာဆိုတဲ့တရားကိုသိမင်းပဲဒါဖြင့်ဓရမတွေသိညာသင်္ခါရဝိညာဉ်တွေကိုဩဘုန်းကြီးဓရမတွေဘယ်သူနဲ့အတူနေရတယ်ဆိုတော့သိမင်း၅ယောက်နဲ့အတူနေရဘာနဲ့အတူနေရသိမင်း၅ယောက်နဲ့အတူနေရတော့အန္တရာယ်ကင်းလို့ဝေရှင်းကြပါမလားလို့မေးတဲ့အခါကျတော့ဒကာကျော်တို့မမတ်တော်တို့ကဘယ်နဲ့ဖြေ။ဩအန္တရာယ်မကင်းတာကကာမကောင်းကြောင့်မကင်းတော့ကင်းတာမကင်းတာလား။ကိုယ်ကိုယ်တိုင်ကဖိတ်ခေါ်ယူလို့ဆူတောင်းယူလို့မကင်းတာလားဆိုတာလည်းအထက်ဆုံး။ကိုယ်ကိုယ်တိုင်ကိုယ်ကလူပြရပါလို့ဤဆိုတော့မောဟတော်ခန္ဓာငါးပါးလားမှန်ပါပါဘုရားလူပြရပါလို့ဤဆိုမှန်ပါပါဘုရားဇမပြရပါလို့ဤမှန်ပါပါဘုရားဩော်ဒါဖြင့်ဘုန်းကြီးတွေဓမ္မတွေစဉ်းစားကြပါတော့ကိုခေါ်တဲ့သေမင်းမှန်ပါပါဘုရားခေါ်ကြခေါ်ကြပါဘုရားလူခန္ဓာငါးပါးရပါလိမ့်ဆိုတော့ယခုဓမ္မတွေရထားကြပါမှန်ပါပါဘုရားရတာသေမင်းနဲ့သူနေရမှန်ပါပါဘုရားဩခင်ရတဲ့ဒီကားလို့ရှင်မသိတော့ပင်မင်းတဲ့ဖိတ်ခေါ်ယူရတယ်ဆိုတော့မမတ်တော့အလွယ်ကြီးလွယ်အားလုံးတရားဓမ္မရေသရီတာနတ်တော်မှာသစ္စာတရားနော်မှန်ပါဗျာမှန်လို့ပါတဲ့သစ္စာတရားဆိုတာယုတ်တရားကြီးကလည်းမသိခင်နှိမ့်သက်မှန်ပါဗျာဘုလိုအေရယာကြီးကြတော့ဖိတ်ဆောင်တဲ့ဝယ်ပဲဆိုတာယုတ်တရားကနှိမ့်သက်သူကဝဲတကာရမှာတဲ့ရှိစတဲ့လက်စတဲ့တကလာအင်းကြီးတွေဆွတ်တာတွေမြို့မြို့ပုံပုံပဲသူနှိမ့်သက်တာနဲ့မရရကြောင်ဝယ်ပေးကြတယ်မှန်ပါဗျာ
မသေးခင်နှိမ့်ဆက်နောက်ဆုံးပိတ်မသေးခင်နှိမ့်ဆက်ဒီချားမဲ့နိုင်တဲ့ဘုန်းကြီးတို့ဓမ္မတွေကဲပထဝီဓာတ်ကနောက်ကျော့တက်ပြီးသတ်လိုက်မကွာဆိုပြီးနောက်ကျော့တက်သေးကြဝင်ကျော်ပြီးသတ်လိုက်မကွာဆိုတော့အဘောရကတိုက်အဘူဒီရီ125 120နဲ့သတ်လိုက်မကွာဆိုဒေသောရကသတ်လိုက်ရောင်ဘောပြီးသင်မယ်ဆိုတော့ဝါရရကသတ်လိုက်ဒကာဓမ္မတို့ဘုရားဟောတော်မူတာခမည်းတော်အမြင်နဲ့ဘုရားအမြင်နဲ့ဖြင့်ဒကာကျွယ်ကွာချမ်းယူပေကိုရတာမာရောအတ္တယူပေယုတ်တရားသည်တိရှိတော်မာရောတတ္တိအတ္တဘဝေယဖြစ်ရည်ယောဝါပဏ္ဏဒီနဲ့ယောကျင်ယုတ်တရားသည်မရတိသူကိုယ်ကလည်းတေတတ်တဲ့တရားသူများလည်းတတ်တဲ့သူလည်းသိသူများလည်းသူလည်းသိရထာရံကွာသူဝိပဿနာရှုလို့ရှင်းချင်းသေတတ်တဲ့တရားသေတတ်တဲ့တရားလို့ရှုပြီးစမ်းပါပါဘုရားဒီတဲ့ကလေးတစ်ခုပြောပြမယ်အော်သေတတ်တဲ့တရားသေတတ်တဲ့တရားလို့ရှုပြီးစမ်းပါပါဘုရားဆိုတော့မှဒကာဓမ္မတွေညံနေမှာဘယ်လိုပေါ်လာတော့ဆိုတော့ဒုက္ခကပေးလနာသောပေါ်လာပါပါဘုရားဒုက္ခသာဒီရုပ်ဆိုတဲ့ဒုက္ခသစ္စာခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာဒီပြိလနာထောကိညာဆူတောင်းတဲ့ပုဂ္ဂိုလ်ညာတံမဖက်အမြဲနှိမ့်ဆက်ပတ်ဖက်တိုင်းပါပါကဲဒကာဓမ္မတို့ဆူတောင်းထားတဲ့ခန္ဓာ၅ပါးကပဲတဲ့ညာတံမဖက်အမြဲနှိမ့်ဆက်ပတ်ဖက်လိုက်ပါပါပါကဲဤပက္ခဏကသတ်ပြီပါပါဝေဒနာခန္ဓာဝေဒနာခန္ဓာတဘာဝေဒနာနဲ့တော့မြေကြရတာကြီးပဲသူသတ်လို့သေးတဲ့မသားလေးခင်ဗျားတို့အတုပါသွားတဲ့အခါကျဘာဝေဒနာနဲ့တော့မြေကြရတယ်မြေကြရတယ်ဒါဘယ်လိုသတ်လို့သေးတော့ဆိုတာမမေးပါဘူးဘာဝေဒနာသတ်လို့သေးတော့မေးတာဒီလိုကြရတယ်ဘာမှသွားလို့တော့သေတာမြန်လိုက်တာသင်ညာသင်ညာတာကသင်မှာသွားလို့အစမှာသွားလို့ဒါဘယ်လိုကတတ်တာပါလဲသင်ညာကတတ်တယ်ဆိုတာပေါ်ကြပါဘုရားကိုအသွားမတော်တလန်းလေငါတို့ကိုယ်တော်သွားပြီလို့သေချာကြတဲ့ဆိုတော့သေနာကတိုက်တွန်းဟုတ်လဲဘုရားဒါကြတော့သင်္ခါရခန္ဓာကတတ်ရှင်းမလားနောက်ကြတော့သူစိတ်သူမနိုင်လို့သူစိတ်သူမနိုင်တာနဲ့ပြက်သေးသွားတယ်သူစိတ်သူမနိုင်ငါနဲ့ရေရဲရှင်းပေတယ်သူစိတ်သူမနိုင်ငါနဲ့ကျိုးဆွဲချပေတယ်သူရှိတဲ့လက်နဲ့သူကိုယ်သူပြစ်တတ်သေးတယ်ဆိုတော့ဘယ်သူကတတ်တယ်ဝိညာဏခန္ဓာကတတ်သဘောပါရဲ့ဒါရင်ဘုန်းကြီးတို့ဓမ္မတွေမှာအခုအတူနေတဲ့ရံသူ၅ယောက်တော့တွေ့ပါဘူးဘယ်သူပါလိမ့်နော်ခန္ဓာ၅ပါးသူကရပြာပေါ်ကြဘယ်လိုမှတ်ကြခန္ဓာ၅ပါးသူသက်ရောက်ကြဆိုတာသိတော့အဲ့ဒါဒါကြောင့်ဘုရားကဒုက္ခကဒုက္ခသစ္စာဤပြိဏနာသောစူတောင်းတဲ့ပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တိုင်ဒကာဓမ္မတွေစူတောင်းอยู่တဲ့ပုဂ္ဂိုလ်ကိုသိစက်တာသူ့ကိုစူမတောင်းလို့ဘဝတဏ္ဍာသေးတဲ့ပုဂ္ဂိုလ်ကြတော့ဒကာကျွဲသူလာသေးမတတ်တော့သူလည်းမရှိမရှိတာသိခံရသေးရဲ့ခံရပါဘူး။ဩဘုန်းကြီးဒကာဓမ္မတွေသစ္စာမသိတော့ပြိဋ္ဌာထဆိုတဲ့သစ္စာနဲ့16ကျက်ပထမအချက်ကိုပဲမသိလိုက်တာနဲ့ပဲဘုရားများစွာသိကြရဲ့သစ္စာနဲ့16ချက်တော့မရှိသူတင့်နံပါတ်အချက်ကလေးဆရာဘုန်းကြီးကအခုသွားကန်ပြီးဟောတယ်အဲ့ဒါခင်ဗျားတို့ကညာတံမဖက်အမြဲနှိမ့်ဆက်တတ်တာကိုဒုက္ခသစ္စာ။ဩဘုရုညာနှိမ့်ဆက်ပါလိမ့်မလို့လို့ဒကာဓမ္မတွေကမေးတော့မှဆူတောင်းอยู่တဲ့ပုဂ္ဂိုလ်။ဘုရုနှိမ့်ဆက်ဆူတောင်းอยู่တဲ့ပုဂ္ဂိုလ်နှိမ့်ဆက်ဆူတောင်းอยู่တဲ့ပုဂ္ဂိုလ်တဲ့ဒကာဓမ္မတို့။လူကြီးကပါလိမ့်ဆိုလို့ရှိရင်လူခန္ဓာ၅ပါးတတ်ပြီးသိရပါလိမ့်မယ်။
နဗိယဘာလို့ဤဆိုရင်ယမဗိယဘာလို့သေကျိုးရင်မန္တဗိယဘာလို့ဘောကြဘောပါဘာလို့ပေါ်ဘောပါဒါဖြင့်ဒုက္ခသစ္စာအခုသဘောကျပါလားညာတာမဖက်အမြင်နှိမ့်စက်ပိလနာချောကိညာပုဂ္ဂိုလ်ဆူတောင်းယူတဲ့ပုဂ္ဂိုလ်ကိုညာတာမဖက်အမြင်နှိမ့်စက်ဒါဖြင့်ဒီရဓမ္မလေးအင်္ဂလေကင်းလို့ဘေးကျင်းပါမလားလို့ပြောလိုက်တယ်။မှန်ပါဗျာ။သူတော်အကုန်မပြေသေးဘူးနော်။မှန်ပါဗျာ။ဒါလည်းဆုံးရဲ့ကြ။မှန်ပါဗျာ။အခုနာခံနဲ့ပူကံနှိမ့်ဆက်ထားတာပဲရှိသေးတယ်။မှန်ပါဗျာ။ဒါကကျူအာမချော့နဲ့ကိုယ်သူတော်ပြေလေဦးမယ်သေကံကြောင့်သေးတယ်။မှန်ပါဗျာ။ဘာကြံကြလဲ။သေကံကြောင့်ပါဗျာ။အိုးသေခြင်းလို့သေရတာလားကံမကောင်းကြောင့်မသိလို့သေရတာလားသူတော်ပြည့်လို့သေရတာ။မှန်ပါဗျာ။ကျောက်ဆယ်ကြီး။မှန်ပါဗျာ။ကျောက်ပြ။သစ္စာမသိတော့ဘယ်နဲ့ဆုံးတရားဓမ္မလို့။ကျောက်ပြ။ကျောက်ပြပါဗျာ။ဘုရားကတော့သံဃာရရှည်လိမ့်မယ်กว่าတာဟောတာပါ။မှန်ပါဗျာ။အခုရှင်သာရိပုတ္တရာကကသစ္စာနဲ့ဟောလိုက်တဲ့အခါကျတော့သံဃာရှိတယ်ဆိုတာရှိကောင်းမဟုတ်ပါဘူးကွခဏခဏသေးတာကိုဆိုတာပါလို့ပြောလိုက်ပြန်နဲ့မှန်ပါပါဘယ်လိုဆိုပါလိမ့်ခဏခဏသေးတာကိုဆိုတာပါသံဃာဆိုတာခန္ဓာပေါ်လိုက်အဲဒီကန္နာကပဲတစ်ခါပြန်ပြီးတစ်ခါကဆူတောင်းယူလိုက်ကြဆူတောင်းတဲ့ပုဂ္ဂိုလ်သားလိုက်နောက်တစ်ခါဆူတောင်းမြန်တောင်းတဲ့ပုဂ္ဂိုလ်သားမှန်ပါပါဆိုတော့ငါတို့လက်သက်သက်ပြန်မြင်သေးမှန်ပါပါဒါဖြင့်ဒကာဓမ္မတွေအဖန်မှန်သေးရတာဒီကံမကောင်းကြောင်းမသိလို့လားသူ့ကိုကျွတ်တော့ဖိတ်ခေါ်ယူပြီးအသက်ခိုင်းကြလားဒီတော့မိုက်တဲ့ပုဂ္ဂိုလ်တော့ဖြင့်ဒကာဓမ္မတွေရှာတွေ့မှာမဆုံးဘူးဒီတော့မိုက်တဲ့ပုဂ္ဂိုလ်ဒီတည်းရှာကြပါဦးမရှိတော့နော်တော့ဒကာဓမ္မတွေကမိုက်ပါအဝိဇ္ဇာမပယ်နိုင်ငံကအဝိဇ္ဇာကမိုက်လိုက်တော့သနာကဆူတောင်းအဝိဇ္ဇာကမိုက်လိုက်တော့သနာကဆူတောင်းယူတော့သူတရားကြားကြီးပြန်ရသနာကဆူတောင်းယူတော့ဘယ်နှစ်ယောက်ရသနာကတယောက်ချင်းနော်ဆူတောင်းပြီတော့သောင်းတာကတယောက်သေးတဲ့လက်သက်သတ်မဲ့လက်သက်က၅ယောက်ရခင်ဗျားတို့ကတော့အမျက်ထွက်တယ်လားမသိရင်ရှင်းဘူးအမျက်များထွက်နေကြတယ်မသိကြရှင်းဒီကကျွဲဒါပြိဿနာချောသဘောမကျတို့တော့ဘာနဲ့တောင်းကြလို့လို့နေတဲ့ခါကျတော့အဝိဇ္ဇာကဘာနဲ့ကာမသဝအတောင်းနေရှင်းညာဒီပုံစံကြည့်ပါဒကာဓမ္မတို့ဒီမှာအဝိဇ္ဇာကွာဒါအဝိဇ္ဇာကွာဒီဘက်ကပါလေကာမကွာဒီဘက်ကရှိတယ်ဘုရားအိဇ္ဇာကွာအာဃောရည်နဲ့တောင်းလိုက်ဒီအာဃောရည်နဲ့တောင်းလိုက်တော့ဘိုးတဲ့ခင်ဗျားတို့ကကာမကိုဖြစ်ပြန်တယ်ဘာနဲ့ကွာတို့ဘုရားကလာခြင်းလို့လာရတာလားလို့မေးတော့ခင်ဗျားတို့ဆူတောင်းတဲ့အချိန်မှာတတ်မဲ့တရားကိုပါလာရှင်းမလားဒါဖြင့်အာသဝလက်ချက်ဘာကြအာသဝလက်ဖြစ်ကြောင့်ခန္ဓာ၅ပါးလက်တွန်းမှာသုံးဆင်းပြီးတရားအာသဝနဲ့ခင်ဗျားတို့ကဆူတောင်းယူလိုက်တာနဲ့မှန်ပါပါဗျာ။တပည့်ကြ။ဘာနဲ့ဆူတောင်းရ။မှန်ပါပါဗျာ။အဝိဇ္ဇာသွားကသိဖို့ရောက်နေလို့ရှိရင်ခန္ဓာရရင်လူသောပေါ်ဖြစ်လိမ့်မယ်ဆိုတော့မသိတာကဝိဇ္ဇာ။မှန်ပါပါဗျာ။လူကျင်တာကကာမသွား။မှန်ပါပါဗျာ။ဘုဘဝတောင်းတာကဘဝသွား။ဓမ္မငန်နေရာကြမှာပဲဆိုတော့ကဒိဋ္ဌာသွား။ဒိဋ္ဌာသွား။တပည့်ကအာသော၄ပါးနဲ့အပြည့်အစုံခင်ဗျားတို့ကတောင်းယူလိုက်တော့အနငါးပါးသူတရားကြရင်၅ယောက်ကလာခြင်းလို့လာတာလားတဲ့မသိတဲ့ပုဂ္ဂိုလ်နှိမ့်စက်မလို့လာတာဘုရားဘုရားကိုကြပြီဘောပါဘုရားဒီပေါ်ပြီအာသဝလက်ချက်ပေါ်ပြီဘောပါဘုရားအာသဝလက်ချက်ပေါ်ပါဤဒကာဓမ္မကမပေါ်သေးဘူးလားဘောပါဘုရားအဲ့ဒါကြောင့်သစ္စာမသိတာဒီတဲ့အဝိဇ္ဇာသွားဘောပါဘုရားသစ္စာ၄ပါးမသိတာအဲ့ဒီအာသဝနဲ့ခင်ဗျားတို့ကဆူတောင်းပြီးအာသဝကအုပ်ချုပ်ပြီးတဏှာကဆူတောင်းတော့အင်းဘဝတဏှာတွေကလည်းဆူတောင်းမှန်ပါဗျာ
ဒိဋ္ဌိကလည်းငါကောင်းစားရေးဆိုပြီးကလည်းဆူတောင်းယူလိုက်တော့အဲခုခန္ဓာ၅ပါးကြီးရကြ။မှန်ပါဗျာ။ခန္ဓာ၅ပါးကလည်းသူသားရောက်ပြန်လာရောက်။မှန်ပါဗျာ။ရတဲ့ခန္ဓာ၅ပါးကလည်းမှန်ပါဗျာ။သူသားရောက်ပြန်900ဆိုတော့ပေါ့။မှန်ပါဗျာ။ကဲဒါဖြင့်နေတိုင်းမသာပို့ရတာလေဒီခင်ဗျားတို့မအားဘူး။မှန်ပါဗျာ။နေတိုင်းပို့ကြရတာပဲမျိုးကြီးမှန်ကမှန်ပါဗျာ။နေတိုင်းပို့ကြရတာဘာဖြစ်လို့ပို့ကြရတာတော့ဆိုသူတော်ပြည့်တဲ့ပုဂ္ဂိုလ်တွေလိုက်ရတာဖြစ်လုံလုံမပြည့်သေးတဲ့ပုဂ္ဂိုလ်ကျန်ရင်သေးဖြစ်သဘောပါသူတော်ပြည့်တဲ့ပုဂ္ဂိုလ်တွေကိုလိုက်ဖို့ကသူတော်ပြည့်တဲ့ပုဂ္ဂိုလ်မပြည့်သေးတဲ့ပုဂ္ဂိုလ်ကလိုက်ဖို့ရေးမိကလားတကယ်ပြောပါတဲ့ဗျာဒါပြန်နောက်လူတွေလည်းတိရိကံနင်းနေမဆုံးနိုင်ဘူးလားဘုရားဒါဘုရင်ဓာန်ချက်တွေဆိုကြအောင်အဝိဇ္ဇာအာသဝိဓာန်ချက်တွေဒါကြောင့်အာသဝကိုဒီလိုလက်လိုက်တဲ့အခါကျတော့ तू ကအကုန်နေပြီးဘုံဘုံပို့လိုက်ဒီဘုံပို့လိုက်သေတဲ့စီကြီးပို့လိုက်မပို့ဘူးလားပို့ပါဗျာသူလက်လိုက်တဲ့အခါကျတော့ယူပါဘုံရောက်လဲသိအိုက်ပါဘုံရောက်လဲသိပါဘူးဘုရားလက်သေးတယ်အာသဝကဝင်ရောကဝင်ရောကြီးအာသဝဝင်ရောကြီးကလက်ပေးတယ်ဒါကဓမ္မလို့သေတဲ့စီကြီးလက်ပါဗျာ။ဘယ်များလဲ။သိတယ်ပါဗျာ။နှိမ့်သက်မဲ့စီကြီးခဏလေးရောက်သွားတာပဲ။ပါပါဗျာ။ဘယ်များရောက်သွား။သိတယ်ပါဗျာ။ဒါကြည့်ကြပါလေဓမ္မတို့။သိခြင်းလို့သိရတာကအာသဝလက်သေးတာလား။ပါပါဗျာ။အာသဝလက်သေးတော့ယူပါဘုံရောက်လို့သိပဲ။သိပါဘူး။သိပဲ။အိုက်ပါယူအိုက်ပါဘုံရောက်ကောသိပါပါဗျာ။ဘုဒ္ဓကံကဘုံရောက်နေကြတယ်။ဘယ်ဘုံရောက်ပြန်တော့။သိပါပါဗျာ။โอ้ဘယ်နဲ့ကြောင့်ဒီဥစ္စာဒီတပည့်တွေရောက်ရမှာခန္ဓာ၅ပါးပတ်ပြီးသိရပါဦးသေးဖြစ်ရပါလိမ့်မလဲလို့မဲတဲ့အခါကျတော့အာသွားတာငါလက်ပေးတာဘယ်လိုလက်ပေးအာသွားလက်ပေးပါဘာပေါ်လေးကလက်ပေးဘယ်နဲ့ကြောင့်ဒီအာသွားဒီဒကာဓမ္မတွေအာဘုရားသေးဘုရားမှာသေးခိုင်းဒီနေရာသေးခိုင်းခိုင်းရပါလိမ့်မလဲလို့မဲတော့โอ้ကိုလိုခြင်းနဲ့ရှုပ်သူပြည့်အောင်လုပ်ပေးတာမှန်ပါဗျာခင်ဗျားတို့ကအာသဝကိုမိษွေကြီးမှတ်ပြီးဒီကလာလူကြီးရောပါလေညပြေရောပါလေဇမတ်ပြေရောပါလေဆိုတော့မသိအောင်ခုံငန်းထားတာကဝိဇ္ဇာသဝတောင်းတာကကာမသဝတဏဘဝသနဘဝသဝဆိုတဲ့တဏမှန်ပါဗျာရောက်ရမှာငါကောင်းစားမှာပဲဆိုတဲ့ဒိဋ္ဌသဝသဘောပိုင်ပါဗျာဒီအာသဝတွေကဂိုင်းမင်းတို့ကြွကျင်ရကြွကြပါဆိုပြီးအာသဝတွေကလှည့်ပေးလိုက်တော့သိမင်းစီကြီးပို့ရှိပါဗျာဘယ်စီပို့လဲသိမင်းစီပို့ပါဗျာကြောက်စရာကောင်းလားရည်လားဓမ္မတွေပါဗျာညာနဲ့နားထောင်ပါဘုရားတော်ဗာနဲ့နားထောင်ရပါဗျာညာနဲ့နားထောင်တော့ဘယ်ကြီးပို့ပါလဲသိမင်းစီပို့ပါဗျာဘုရားရှင်တို့ပြောတာလားမင်းတို့အာသဝစကားလားလိုက်နာနေလို့လားအာသဝစကားလိုက်နာနေတော့သစ္စာမသိတဲ့တရားဤစကားကိုလိုက်နာတော့ဟိုဒုက္ခသစ္စာဆူတောင်းမလဲဒုက္ခသစ္စာသုသာသမန်၅ယောက်ကိုဆူတောင်းမလဲဆူတောင်းနေလိုက်တဲ့သုသာသရား၅ယောက်လက်ရောက်မှာဝိညာဉ်ပြောက်ဒဂရမတို့ပေါ်ကြပါဘုရား။အော်ဘယ်နဲ့ကြောင့်တို့ဒီဖြစ်ဆိုကြီးတွေ့ရပါလဲမလို့ဆိုလက်တယ်ချာတော့အာသဝပို့ရတပည့်တွေကလိုက်နေတာ။မှန်ပါဗျာ။အာသဝကလည်းကြွားလုံးွာလုံးမရှုပ်။မရှုပ်ပါဘူး။ငါကနည်းတဲ့သတိရှိတာမဟုတ်ဘူး။မင်းတို့မဲ့ရကနေဂုတ်ကလူဆိုတဲ့ညာတောင်ငါတိုင်းနိုင်တယ်ကွာ။မင်းတို့လိုက်သတ်နိုင်သေးတယ်။မှန်ပါဗျာ။ပြေးစံကဘုံဘဝတွေပြေးခြင်းရပြေးကဘဝကြောင်ပြေးအထက်ဘဝကြောင်ပြေးငါလိုက်သတ်နိုင်တယ်။ငါပို့ထားတာသူပြအသောတရားသူပို့ထားတော့ခန္ဓာ၅ပါးကတတ်ချိုက်သူကပို့လိုက်တော့ခန္ဓာ၅ပါးမဖြစ်ဘူးဟန်ပြလိုက်တဲ့အခါကျခန္ဓာ၅ပါးသူကကြက်ကတောင်းတဲ့ပုဂ္ဂိုလ်တတ်လိုက်သူတောင်းနေတဲ့ပုဂ္ဂိုလ်ရောက်เสียကြီးပါဟုတ်ပါပါဗျာဒကာရမတို့ပေါ်ကြပါဒါဖြင့်ဘုန်းကြီးတို့ဒကာရမတို့ပရိသတ်တွေတားကြတယ်ဒါကမရဘူးမရဘူးနောက်ဆုံးမိတ်ကြတော့ဒီကတည်းကခန္ဓာ၅ပါးသူသားရောက်ကြလောက်အောင်မှာခေါင်းစင်းပြီးခံရ။မှန်ပါဗျာ။ဘယ်နဲ့ကြောင့်ပရိသတ်ဘုရားခင်ကိုရမေကြီးကလည်းအနာကိတ္တိစက်กว่าလေ။အနာကိတ္တိတစ်ခုလုံးတော့အန္တရာယ်ကင်းနိုင်တယ်กว่า။ဇာတိကိတ္တိတစ်ခုလုံးကင်းနိုင်တယ်กว่า။ငါအာရဏိယသုတ်ဆိုရများกว่า။အနာကိတ္တိတစ်ခုလုံးတွားရောက်ပေါ့။အကောအန္တရာယ်ကင်းနိုင်တယ်ဆိုတဲ့ဥစ္စာက
ဒကာရမတို့ပြင်ပကန္တရေသာကင်းတယ်မှန်ပါဗျာခန္ဓာတွေကဖြစ်လာတဲ့သူသားယောက်ျားကြောက်ပြင်ပါဗျာရှင်းပြင်ပါဗျာပြင်မကန္တရေတော့ပြင်ပါဗျာအဲပြင်မကန္တရေတော့ကင်းပါလေစူတောင်းလို့ယူတဲ့အန္တရေတော့ပြင်ပါဗျာပြင်ပြင်မကန္တရေနဲ့ခင်ဗျားတို့စူတောင်းမှန်းနဲ့ဘယ်အကြောက်ပြန်တော့စူတောင်းမှန်းပါဗျာဟုတ်ကြပါဘုရားသူတော်မှာကြောက်ကြကောင်းနော်ဟုတ်ပါဘူးကောင်းပြီဒါဖြင့်သူတော်မှာဒီကားလို့ဖြင့်မှားရင်လို့မှားရတာလားမသိလို့မှားတာဘာသာမသိတဲ့ကဝိဇ္ဇာသူကဒုက္ခသစ္စာသိစေတတ်တဲ့တရားသူမှမသိပဲမသိတော့သူကမျက်စိဘုရားတော့ကာမသောနဲ့ဘောဝသောကတောင်းလိုက်ကြဒိဋ္ဌိအသောကရောက်ရမှာငါကောင်းကြတယ်လို့ထင်လိုက်တာပဲခင်ဗျာတဲ့နဲ့ပဲခန္ဓာငါးပါးသတ်ချက်ခင်ဗျာတဲ့နဲ့ပဲခန္ဓာလက်ပြန်မှာကောင်းခြင်းသိတယ်ရပါပါဘုရားတရားဓမ္မတို့ဒီကြံအန္တရာယ်ကင်းလို့ဝိရှင်းမဲ့ပုဂ္ဂိုလ်တွေပါကြတယ်ဒါကြိုကနေကြောင့်မပါပါလိမ့်မယ်ကိုတောင်းယူထားတဲ့သူသားယောက်ျားငါရောက်ဒကာဓမ္မတွေဘယ်နဲ့ဆိုကြ?အခုအကုန်ပြည့်ပလားလို့မေးရင်ဘယ်နဲ့ဖြေကြ?ပေးစရာကြံသေးတယ်။ဒကာဓမ္မကသိမြမကြီးပါနဲ့။ဒီကလေးရှားလိုက်တာပြန်ဆုံးမနဲ့အေးလိုက်တာပြန်။အခုဒါရီအပြော့သားရှိသေးတယ်။ပေးစရာကြံမသေးတယ်။ဘာဖြစ်လို့လဲ?ဒါဆူတော့ဒါကဒုက္ခသာပြိဏထောလို့ဘုရားကဟောထားတဲ့ဥစ္စာကြီးပဲ။ခန္ဓာကနှိမ့်သက်နေတဲ့ဥစ္စာကြီးပဲခန္ဓာနှစ်ခုဟာမနေနိုင်သိသက်သေးတာပဲဝိညာဉ်ချုပ်အောင်မနေသက်သေးဘူးခန္ဓာပါဘာကြံသေးလဲသိရမကိစ္စကြံသေးလဲခန္ဓာပါအဲ့တော့ဒကာကျော်ဆူတော်ကုန်ပြည့်ဗလားမပြည့်ပါဘူးဘာကြံသေးလို့ကြံမဲ့လို့ခန္ဓာပါဘာကြံသေးလဲခန္ဓာပါဘုရားသနာပြကောင်းခန္ဓာပါဘုရားသူများသာသိရမှာလားကိုဖိတ်ခေါ်ယူတဲ့ခန္ဓာငါးပါးကြောင့်လားဒါကြောင့်သံယုတ်ပါဠိတော်မြန်ပင်စဝရကပစ္စရိဘောဓိယေတံပင်စံခန္ဓာနာမေတံအတုဝိဇ္ဇနာလူသားရကြငါရဆိုတာမင်းတို့ကကြားလို့မနေနဲ့တဲ့ဒီဒုက္ခသစ္စာခန္ဓာ၅ပါးကသတ်တာကွာမှန်ပါဗျာရှင်းမှန်ပါဗျာအဲ့ဒီတော့ဒကာဓမ္မတွေတဲ့ဘုရားကသတိပေးရသစ္စာလေးပေါ်နေတဲ့အခါမျိုးသတိပေးရမှန်ပါဗျာခင်ဗျားတို့အာသဝနာထောင်ပြီးတဲ့တွေ့ခင်ဗျားတို့ရှင်ကိုချူးနေပေါ့အာသဝစကားနားထောင်မိတဲ့ကိုချူးနေပါဘုရားဘလို့ပြောင်းနေသေုံးလို့နေတော့ရောက်ရပုံမှာမင်းတို့ဒီကသေပွဲဆင်ကြကွာအာသဝစကားနားထောင်မိရောက်ရကွာသေပွဲဆင်ကြတော့ချက်တယ်နားထောင်မှုတစ်ချက်လွဲလိုက်ပြီးဆိုမှပြန်ဒကာဓမ္မလည်းရောက်ရကွာရရဘွားမခန္ဓာငါးပါးသလို့သိရင်းစိုးသိကြကွာဘုရားကပြောလိုက်တာပါလိမ့်မယ်အာဘွားဆရာနားထောင်မိခင်ဗျားတို့လက်ကြည့်ပြောနေတယ်ဘုရားဆရာနာမနသားတော်နဲ့တို့တို့လဲဆိုတော့ကိစ္စမရှိပါဘူးဒီသားလေးကလူသားမြောက်တိုင်းအမေလို့ကြွပါသေးတယ်တော်ပါသေးတယ်ဖန်နေပါသေးတယ်ချင်းနေပါသေးတယ်ဒီအာဘွားဆရာနားထောင်မိလို့ရှင်းတော့ဖြင့်ဒီဘွားလက္ခဏာဘာကြ?ပါလက်ခံ။ဘာလက်ခံ။ကြီးလေခန္ဓာငါးပါးကဘာသစ္စာ?ပြိဏ္ဏခေါ်กว่า။သူတောင်းကြတဲ့ဘုက္ခုညာတံဘယ်အမြင်နေကြမလဲ။ပေါ်သေးဘူးလေ။ပေါ်ပါဘူး။ဘုရားကြီးပေါ်သေး။ပေါ်ပြီဗျာ။ရိမ့်နေပြီလား။ညာတံဘယ်အမြင်နေကြမလဲဆိုတော့ဖိတ်ဖယားမညာဘူးกว่า။ဒကာဓမ္မ။ဖယားလဲခန္ဓာငါးကဝန်းလျှောပြီးပြိဋိဘံဆန်းမှန်ပါဗျာအဘောရတ္တချက်မှန်ပါဗျာသွေးလုံးတွေဘုရားပြိဋိဘံဆန်းရသွေးလုံးအဘောရတ္တချက်မှန်ပါဗျာဘုရားကဖြစ်သွားတာလည်းအိုးကိုတော့နောက်တတ်ရတော့မှာပေါ့ဒီကနောက်ဆုံးမိတတ်လိုက်မှန်ပါဗျာနောက်ဆုံးမိတတ်လိုက်ဦးမယ်ဆိုအဘောရလက်အောင်မှာဝိညာဉ်ပြောက်သွားမှန်ပါဗျာဘယ်သူလက်အောင်မှာအဘောရလက်အောင်မှာကဲဒီရင်ကျန်နာငါမသွားနိုင်တဲ့ဘုရားသင်္ကန်းကြီး၄ကောက်ရှိပြီးခင်းသမ်းမအောင်ကပထမခြေနေတယ်ကသတ်မယ်လို့ခြေနေတယ်ကကိုရောကြီးကိုစဉ္ဇငါးကြီးအားဆောင်နိုင်တယ်ဆိုတဲ့ဥစ္စာကိုတင်မသွားနိုင်လို့တပည့်ကြငါကအာသဝတန်ကျအရှိမကုန်ဘူးဒါအာသဝပယ်ပြီးသား
ဘုဒ္ဓဂျိုးကြံနေတာပရိသေဂျိုးတော့ကုန်ခဲ့ပြီကွာဘုဒ္ဓဂျိုးနဲ့သိစ်ဆက်လိုက်အောင်ကွာရင်းနေပဲဒါကြောင့်ခန္ဓာမှာမအောင်သေးဘူးသေမဲမှန်လို့ဘာကြအဲ့ဒါကြောင့်ခင်ဗျားကမင်္ဂဘအောင်တယ်ဆိုတဲ့စကားကဘုနိဗ္ဗာန်ဝင်မအောင်ခန္ဓာမရှိတဲ့အနုပါရိသေသနိဗ္ဗာန်ကြမှာခန္ဓာမှန်ကိုဥပအောင်လို့အောင်နိုင်လို့ခန္ဓာမှာမစ္ဆုဆိုတာသိမင်းဗျအဲမစ္ဆုမှန်တယ်အဲ့ဒီကြမှာပဲလွတ်တော့တာဒီကြတဲ့ခန္ဓာရှိနေတော့ဆိုတော့ကြီးဟာဘလို့ဝါရဆံကသွားတဲ့ခန္ဓာအနတ်သာကိညာတက်လိုက်ပြီဟုတ်ဘူးလားအဲဆုံးလက်ကနေဝတ်သန်းနဲ့ပြောလိုက်တဲ့အခါဝန်းကျော်တဲ့ဝေဒနာကြီးနဲ့ကိုရောကြီးမှာနောက်ဆုံးပဲဝิญဉ်ချုပ်ရတယ်။မချုပ်ရဘူး။ဟုတ်ပါဘူး။ဘုရားကြည့်ကြ။ကိုရောကြီးကနတ်ဩဇာတွေတောင်ရှိရချက်။သူ့ပါဒကတည်းကညံ့တာ။နတ်ဩဇာတွေချက်တယ်ဆိုတဲ့ဥစ္စာတရားဓမ္မတွေသူဖျားဖြစ်ကံနေစားတဲ့ဆုံးအကြည့်ကလား။တရားတွေနတ်တွေကနာပြီးမိထိုးကြတာ။မိထိုးပြီးအဲ့ဒီနကနာနုဆုံးစားပြီးသူဖုံးဝဲပြီးဒီနောက်သူဖျားဖြစ်တယ်အဲဒီတော့ကောင်းတဲ့ဩဇာတွေချက်နိုင်ပေမဲ့ကိုတော့ကြွားလိုက်ဟုတ်ဘင်းမင်းကဒီချိန်တော့ကိုတော့ကြွားသေးတာပေါ့နောက်ကြတော့သူလာပြီးတော့ပါလိမ့်မယ်နောက်သမိုက်ဒီနေ့ကျတော့ဝတန်းဖုံးဝဲပြီးဒီကလာတခါတည်းကိုတော့ဘယ်နဲ့နေသေးတုံးဆိုပြီးကအသေးသက်ရင်းမြစ်တပါမအောင်လို့ပါလိမ့်ကြကန္တမှာမအောင်မိစုမှန်ကိုမအောင်ပါဘူး။အဲကိလေသာမှန်တဲ့ဒေဝဗုဒ္ဓမှန်တာအောင်တာ။ဘုရားနိဗ္ဗာန်ရမှာမင်္ဂဝါအောင်။မှန်ပါဘူး။တိုင်ရတဲ့ဆရာကတော့ရေးမှာမင်္ဂဝါအောင်ပြီးတော့ဆိုတော့ရေးမှာ။မှန်ပါဘူး။ဤညိုပဲရှိအောင်ရေးတာတကယ်စစ်လိုက်တော့မန္ဒီကသူနှစ်ပါးရဲ့အောင်သေး။မှန်ပါဘူး။ဘုရားနိဗ္ဗာန်စံပြီးမှသုံးပါအောင်။မှန်ပါဘူး။ဘုရားအောင်ရေးနေ။ရေးနေ။မြမန်တင်မဲနေဝင်ကြတဲ့အာဘောဓလက်အောင်ကသူဝิญဉ်ချုပ်ချယ်ရှိသေးရဲ့။ဒါဖြင့်သူဆရာကြီးဘုရားကိုယ်တော်တိုင်ဟောထားတာလည်းပဲ။ယူပေသောရာမာရောအတ္တ။ယူပေအာဘောဓဆိုတဲ့ယုတ်ဒီ။မာရောတတ္တဒီအတ္တဝေယဖြစ်ရတယ်။ယူပေအာဘောဓဆိုတဲ့ယုတ်ဒီ။တတိဒီဘုရားကံနဲ့ရှိခဲ့သည်ရှိတော့မာရောတတ္တဒီအတ္တဝေယဖြစ်ရတယ်။မှန်ပါဘူး။ကိုယ်တော်ကြီးကိုယ်တိုင်ဟော။ဘာကြ။အဲ့ဒါကြောင့်တဲ့ငါဒီပြိဋိနိဗ္ဗာန်စံရမယ်။ဝတ္တန်စာပြီကလည်းဝင်းကျော်ပြီပြိဋိနိဗ္ဗာန်စံရမယ်။သို့တော့သုံးတတ်သိသုံးတတ်သိပါတော့ဖြင့်ငါကျွေးလိုက်တဲ့ဆုံးရောက်ကိုရောကြီးဒုက္ခရောက်တယ်လို့ဖြစ်နေရောမြည်တော်အနန္ဒာဒီလိုမဟုတ်ဘူးပါ။ဟိုးငါဖျားဖြစ်ခံနေစားတဲ့ကနာနုဇွန်ပူတာနဲ့အခုပြိဋိနိဗ္ဗာန်စံရမယ်ဆုံးစားတာနဲ့အတူတူကျိုးပေးတယ်မင်းစေနာကသဗ္ဗရာဏမင်းတို့ကတတ်တယ်နည်းနည်းမှမယူနဲ့ရင်းနေပြလားအဲ့ဒါဒကာရမတွေဒကာသတ်မိလို့ပြောတဲ့စကားလို့မှတ်လိုက်ရှင်စိတ်ကခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်ချင်တို့တို့ပြောကြပါစို့ဆိုတော့ငါပြောပြန်မှာငါပြောသေးတတ်တယ်ငါပြောသေးသေးတယ်ဆိုငါပြောပြန်တရားတော်ပေပေမှာပေသေးသေးပြီဒါဖြင့်ခန္ဓာတိုင်းခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာပါပါပေါ်ကြခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာပါပါခန္ဓာကတတ်တယ်ဆိုတော့သိချင်ကြဒါကြောင့်ဘုရားကလည်းတော့ခန္ဓာဘာသစ္စာအဲဒုက္ခသစ္စာပြန်ပြန်နေနေသိလို့ရှင်းပြန်ဒီခန္ဓာကိုဩညာတာဘုရားအမြဲနှိမ့်ဆက်တာသူပဲပေါ်ကြပေါ်ပါပါဘုရားလေနေရှင်တဏ္ဍဆက်ကြမင်းကြီးရောဘုန်းတော်ချက်စုံဂုံတော်အနန္တကိုတော်ကြီးကိုပတ်တာပဲသူ့သဘောသူစမ်းမှာသစ္စာကလူဝတ်တော်ချင်းလိုက်သေးနှိမ့်ဆက်တဲ့သစ္စာကိုရထားရင်နှိမ့်ဆက်မှာပဲလူကတော်ကြွားလုံးထုတ်လိုက်သေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေအားလုံးပဲသုံးမရဟန္တာဖြင့်ခင်ဗျားတို့မလို့ချင်ပါနဲ့သင်မင်းဖြင့်မဖိတ်ခေါ်ပါနဲ့မခေါ်လိုက်ဘူးမခေါ်ပါဘူးဆိုရင်တော့ကာကြကြကြတာခင်ဗျားတို့ကဲကြပါအောင်ယူကြပါအောင်ကဲကြပါအောင်ယူကြပါအောင်ဩသံတို့ကြားရဖိတ်တုံးကလူမပြည့်ရတတ်မယ်လို့လာတော့မှာကဲကြပါအောင်ယူကြပါအောင်ဘယ်ချောင်းကောင်းလို့ဘယ်ရှိကောင်းဆုံးပြန်စမ်းပါဦးအင်းစုကောင်းလုံးကတော့တူတူ
ဘုရားတရားသတ်မဲ့လာတော့ဖြင့်ကြောက်ဒါဖြင့်သတ်မဲ့လာတာမကြောက်ပါနဲ့သူတောင်းကြောက်ပါဘုရားဘဝတဏ္ဍာကြောက်လိုက်ပါဘုရားသစ္စာကြောက်ဘုရားဒါဖြင့်သမုဒိယသစ္စာလောက်တာတော့ဒုက္ခသစ္စာလာမယ်ဆိုတာဥစ္စာခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့ဒုက္ခသစ္စာလက်ခံရင်မရှိဘူးဘုရားဟောကြဘုရားခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့အဲ့တော့ဗာသစ္စာရဒုက္ခသစ္စာကဘယ်လိုလက္ခဏာရှိသလဲ။ညာတာမဖြစ်။ကဲပေါ်ကြပါ။ဘာလဲဓမ္မ။ဘုရားညာတယ်။နေခြင်းတည်းနဲ့ဆက်ကြမယ်။ခင်ဗျားတို့ကပါမွားပဲဘယ်ညာလဲငရဲ။တပွားကြ။ဘုရားစမြန်ငါးရက်ဆောင်တဲ့ကိုရောကြီးမင်းသိင်္ဂသံဃာတွေလာတာကိုသစ္စာလေးထိတ်ကြလိုက်တာနဲ့မေတ္တာလေးပို့လိုက်တာနဲ့ဓာတ်ကြီးပြူသွားတယ်ကိုရောကြီးတတ်နိုင်ကြရလားကိုဝတ္တန်နဲ့ဝန်းချောတော့မတတ်နိုင်ဘူးတဲ့အဲ့ဒါကဘာတုံးဆိုလို့ရှိရင်ဖြင့်တဲ့ခန္ဓာရပြီးပြီတော့ခန္ဓာမှပေါင်းသေးတော့ခန္ဓာကပဲသတ်သတ်ချာအဘောရခန္ဓာကယူပခန္ဓာကသတ်လိုက်ဘောကြဓမ္မတွေပုဂ္ဂိုလ်ထဲမှာဘာတွေရှိနေတယ်ဆိုတော့ယနေ့ပြီးပါဘူးဘာတွေရှိလူကယောက်ျား9ယောက်ရှိဩဒါဖြင့်ဟောတဲ့ပုဂ္ဂိုလ်တွေ9ယောက်လက်တွန်းမှာပဲနားတဲ့ပုဂ္ဂိုလ်တွေရောအဲ့တော့ဒီတရားကိုတရားပွဲဆိုတာစီဝဲတူတူပါသဘောကိုသုံးရရဲ့ချကြတယ်ဝိပဿနာရှိတော့အာသဝကုန်နေတယ်ဝိပဿနာရှိရင်ဒါကြင်အာသောလက်ချက်ကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့ခန္ဓာကသာအာသောလက်ချက်ကြောင့်ခန္ဓာဖြစ်လို့ခန္ဓာကသတ်တော့ဩတွန့်ပေးတဲ့လူနဲ့သတ်တဲ့လူနဲ့နှစ်ယောက်ကြားတဲ့စွတ်တို့ဒီစဉ္ရအတိဖြစ်ရပါတယ်တွန့်ပေးတဲ့လူကအာသောသတ်တဲ့လူကခန္ဓာ၅ပါးဒီကြားတဲ့မှာစွတ်တို့နေရတာဘလောက်ကျင်းမြောင်းပြီဘလောက်ကျင်းကြက်တယ်ဆိုတာပေါ်လာကြပါဘုရားဒါကြိုကြောက်ရွံ့ကြီးပါကြောက်ရွံ့ပါဘုရားခင်ဗျားတို့မသိတယ်လို့တွန်းပေးတာကဘယ်သူပါလဲဘုရားတွန်းပေးလို့ဟောရနေပြီသူစီရောက်လို့သွားလိုက်တာကဘယ်သူပါလဲခင်ဗျားတို့ကဒါဖြင့်သတ်မဲ့ပုဂ္ဂိုလ်နဲ့အင်းသတ်ရဌာနပို့တဲ့ပုဂ္ဂိုလ်နဲ့ဒါကြိုဘယ်ဟာကြောက်ရွံ့ကောင်းဒါဖြင့်အာသွားချုပ်ပါဘာသစ်တို့ဘာချုပ်မှာအာဘောချုပ်မှာပဲမှန်ပါဗျာမျက်မှောက်လို့ရှိရင်ဒီများမသာဖို့လို့လည်းဆုံးမှာမဟုတ်ဘူးကိုယ်မသာဖြစ်လို့လည်းဆုံးမှာပါဗျာဒါဘယ်သူပို့လာလိမ့်မလဲမှန်ပါဗျာအဲဒီများမသာဖို့လို့လည်းမဆုံးဆုံးမှာပါဗျာကိုယ်မသာကလည်းဆုံးမှာပါဗျာဒီဘဝပြိစ္ဆာန်နေပြန်မယ်အာမသာဖြစ်ဦးမှာမှန်ပါဗျာနောက်ဘဝပြိစ္ဆာန်နေပြန်မယ်မှန်ပါဗျာမသာဖြစ်ဦးမှာပဲမသာဖြစ်လို့ရှိရင်လည်းမြတ်ဗုဒ္ဓတရားရဲ့မသာလည်းမရည်သွင်းဘူးမြတ်ဗုဒ္ဓတရား50တော်လူ့ဘုရားတရားမသာဖြစ်ရဟုတ်ဘူးလားဘုရားရောက်ပြပါလေပြတော့ပင်လူ့ဘုရားတရားမြှုပ်ရဒီတိုင်းမနေဘူးလားသူတို့လက်ခံတာ၅ပါးတွေပဲအဲ့ဒါမြတ်ဗုဒ္ဓတရားမသာဖြစ်ခြင်းလားမြေကြီးတဲ့မသာဖြစ်ခြင်းလားလို့မေးတယ်တရားကျိုးပဲနဲ့ဖြစ်နေတယ်အမလားဆိုလမ်းပါဖို့ခင်ဗျာဘုန်းတော်ဝေကနေမသာရှင်လမ်းပြီးလမ်းပြီးမသာရှင်လမ်းပြီးမသာရှင်လမ်းပါဘုရားလည်းလောက်ကြစမ်းပါဘုရားအဲ့ဒါအဓိကလို့ဆိုလို့ရှိရင်ဒီခမည်းတော်ကမသိတဲ့ဝိညာဉ်ဘုရားကောင်းခြင်းနဲ့တဏှာဘုရားကြပါကြငါဖြစ်ခြင်းနဲ့ဒိဋ္ဌိဒီအာသောလေးပါးကလက်ပြီးကာလပို့လိုက်တော့ဟွန်ဇာမရဏတွေအထိတ်ကနေဟုတ်တယ်ရေအထိတ်ကနေလားသဘောကျဒီကြီးသွားတဲ့ပုဂ္ဂိုလ်လဲတို့လည်းကြောင်းမလို့ဘူးကွာကြီးသွားတဲ့ပုဂ္ဂိုလ်ကာကဘုံသွားတဲ့ပုဂ္ဂိုလ်လဲဆဲသွားတဲ့ပုဂ္ဂိုလ်လဲမလို့ဘူးဆိုတော့ကဲမင်းတို့ကလက်ပြီးအသေးခိုင်းရမယ်ဆိုတာဘယ်သူပါလိမ့်မလဲဒါဖြင့်အာသောဝင်ယူမကျိုးစေကာလပတ်လုံးဒကာရမတွေရောက်ရစေရလိမ့်မယ်အာသောဝင်ယူမပြည့်စည်မြကာလပတ်လုံးဒါဖြင့်မနေ့ကရာလာကမေးတယ်ဒါဖြင့်ရာသေရတဲ့တရားသေရတဲ့တရားဆိုတာပြီးတော်စီသိပါပြီတဲ့ယူသေးတော့ရာမာရောဝါသမာရိတဝါ
ယောဝဘာနာမိတတ္တမမဟာရောပတ်တာဘုရားဟောလိုက်ဒါကဘာလေးတွေပါတဲ့သူသာရှိနေလို့ရှိရင်သေတဲ့စိတ်ကြီးဟာဘာနာငါးပါးသာရှိနေသေတဲ့စိတ်ပါဘုရားအဲ့တော့သူသေးတဲ့တရားကိုတပည့်တို့ဘယ်နဲ့ရှင်းရမှာရောလို့မေးတဲ့အခါကျတော့မာရောတိပတ္တမာရိတာတိပတ္တသံဃာတိပတ္တအဂန်တိပတ္တဆိုပြီးကြတာသူရှုကြရတယ်အများကြီးခေါ်လိုက်ပါဘုရားတို့တော့ခင်ဗျားတို့အဲ့ဒါကိုရှုမနေနဲ့တော့တဲ့ဖြစ်ဖြစ်ကိုလည်းရှုဘုရားနောက်ဆုံးမိဘာပဲတော်လေးစေဟောဟောဒီဖြစ်ဖြစ်တဲ့ဝင်လာဘုရားရင်းနေလားဘုရားဟောဟောအဲ့တော့ဖြစ်ပြမြင်လို့ရှိရင်ခန္ဓာဖြစ်ပြမြင်လို့ရှိရင်ဖြင့်တဲ့ဘုရားသခင်ကိုရမေကြီးကအေးရာကယထာဘုဒ္ဓညာရပြီကွာသဘောကျဖြစ်ပြမြင်ရပါဘုရားဒီခန္ဓာထဲမှာခဏခဏသိခြင်းဆိုအသေးလေးသိနေတာကိုမြင်ပြီမြင်တဲ့အခါကျလို့ရှိရင်ဟောခန္ဓာသဘောတော့ဒီသဘောပဲဒါရင်ရှိခန္ဓာလောကမှာတော့ဘုရားโอ้เนเนเวนาตะละกว่าเอวกัตตะไม่ขุสุระไดงาฮ้อได้ไดเด้เนเวนาเพียงมินทุสังบาดาเพียงผิดเป็ดกูเบยเชิญเนยอมชุออกนี้ก็อมชุออกเลยสังฆาธรรมเนาะผิดเป็ดเนินดาบาญญังအားဆက်ရှိလိုက်တဲ့ခါကျတော့ဒီခန္ဓာကြီးကသတ်နေတာဟိုသိမင်းနေဆိုတာသူတို့ကိုဆိုတာသိသွားတော့ဒကာဓမ္မကပညာရနိဗ္ဗာန်ပါဘုရားအနိဗ္ဗာန်ရလို့ရှင်းရှင်းတဲ့ຢာရတဲ့ဥကွာပါဘုရားတဲ့ဥကွာမင်းသိမင်းနိုင်ငံကလို့ရှင်းဒီလိုမျိုးလို့မဖြစ်ဘူးကွာပါဘုရားရှင်းကြပါဘုရားသိမင်းနိုင်ငံကလို့ရှင်းဒီလိုမျိုးဒီလိုနေလို့မရဘူးกว่าဆိုပြီးဒီကလာဒကာဓမ္မတွေမလို့ချင်းအောင်ကိုမင်းညာနဲ့ရှင်းလာဒီခန္ဓာ၅ပါးဖြင့်တပါးပါးကိုရှုလိုက်ကလေးကခန္ဓာ၅ပါးဆိုတာဒီလိုကြီးပဲသိတော့မလို့ချင်းတဲ့ညာရအောင်ရှုအောင်กว่าဒါဟုတ်တယ်ယာရလည်းဒီတိုင်းဟုတ်လားဒါကယာရတန်ယုလို့ခေါ်တယ်နော်ယာရတန်ယုလို့ခေါ်တယ်ခန္ဓာဖြင့်မလို့ချင်းမရှုလိုက်တဲ့အခါကျတော့ခင်ဗျားတို့ဒါကြတဲ့သူကခန္ဓာငါးပါးပျောက်သွားတယ်ခန္ဓာငါးပါးပျောက်သွားပြီကလားဘာတွေတွေ့ရကြလို့ဆိုတော့မသေးတဲ့နေရာတွေ့ရခန္ဓာငါးပါးပျောက်ပြီမသေးတဲ့နေရာကိုခင်ဗျားတို့ပထမမဲ့ရရင်မသေးတဲ့နေရာတွေ့ဒီချိန်မှသူဒီကားလို့ဆိုရခြင်းဖြင့်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုခန္ဓာငါးပါးခန္ဓာငါးပါးကပျောက်ပြတ်ပြီကလားအဲနိရောဓဘက်ကိုကူးမသေးတဲ့ကူညာကဘယ်ဘက်ကူလဲအင်းကျိုးစားကြည့်ပါခင်ဗျားတို့ဒါဘုန်းကြီးကနေတာပေးနေခင်ဗျားတို့ကျိုးစားကြည့်တော့ခင်ဗျားတို့ညာကညင်းွေလာပြီဆိုရင်ဖြင့်ဩဒုက္ခသူသားယောက်ျားအစ်စ်ပဲလို့ဒုက္ခတစ္ဆာကြာတံမဖက်အမြဲနဲ့ဖြစ်တာသူပဲလို့သာသေချာရှိကြည့်သူရှိကြတယ်လို့ရှင်းပြဟုတ်ကိုပဲညာနဲ့မှာပြန်သူသားယောက်ျားအစ်စ်ဖြင့်သူဒုက္ခပေးနေသမျှသူကကြည့်ပဲဒီလိုသရကသစ်တူပေါင်းလို့ဆုံးဖြတ်ချက်ချမယ်ဆိုဖြတ်စုတရားညာနဲ့မှမရှိတော့ညာနဲ့ပါမရှိခဲနဲ့ဒါကြလေသူမရှိတဲ့ဘက်ကူးတော့သေရတဲ့တရားဘက်မှာမသေရတဲ့တရားဘက်ကူးတော့မသေရတာနိဗ္ဗာန်ဒါကြောင့်ခင်ဗျားတို့မသေရတာပါမသေတဲ့နေရာပါပါလိမ့်နိဗ္ဗာန်ပါဗျာညာကအခုချက်ချင်းကိုအောင်လို့ပါပါပါညာကအခုချက်ချင်းတခါကနေပြင်းညာနေပြီးဒီကလာမလို့ကျန်တဲ့ညာတက်လာပြီးဒီကလာဒကာဓမ္မတွေရှုလိုက်လို့ရှိရင်ဖြတ်ခနဲ့ကိုရှိတယ်ပတ်တတ်တယ်တရားတွေဒကာသက်အကုန်ပြောက်ပါပါပါပြောက်ပြီးဒီကလာမသေးတဲ့နေရာဒကာတက်ပေါ်ပါပါပါရှင်းပြီပါပါပါဘာပေါ်လာပါမသေးတဲ့နေရာပေါ်လာတော့မှအဲ့ဒီမှာတဲ့ညာတို့ကညာဆိုင်တာအော်မသေးတဲ့နေရာဒါပဲမသေးတဲ့နေရာဒါပဲညံဆိုင်တာဒါကြောင့်ဒကာဓမ္မတွေလှုပ်တင်နေတယ်ဒုက္ခရှုပ်သွားတဲ့နေရာကိုမရှာဘဲနဲ့ဒုက္ခရှုပ်တဲ့နေရာဒါပဲဒုက္ခရှုပ်တဲ့နေရာဒါပဲခန္ဓာကိုယ်ဘယ်တော့မှမရှာနဲ့သဘောကျဘာဖြစ်လို့မရှာနဲ့လဲဟောရတယ်ခန္ဓာမှမမောင်းနေပဲခန
နာမှာမောင်းသေးခင်ခန္ဓာပြန်ရှောင်နေနဲ့ဒုက္ခရောက်တဲ့နေရာတွေ့လို့ရှိရင်ဒါဒုက္ခရောက်တဲ့နေရာဒါပဲဒုက္ခရောက်တဲ့နေရာဒါပဲလို့ပြည့်စုံကနာနဲ့ဆင်ခြင်နေပါလို့ဒကာကျွယ်သတိပေးဆင်ခြင်လို့များများရတယ်ဆိုလို့ရှိရင်ဒါနိရောဓမျက်မှောက်ပြုတာပဲသဘောပါပါဘုရားဒါဖြင့်နိရောဓမျက်မှောက်ပြုတော့မဉ္ဇဉ်ကိုညာပြည့်စုံကနာညာဖြစ်တယ်ဘုရားကဖြစ်ပြတဲ့အာရုံဒီတော့ကဒုက္ခသစ္စာမြင်တယ်ဒါဖြင့်ဒုက္ခသစ္စာမြင်တဲ့ဉာဏ်ကဝိပဿနာဉာဏ်ဒုက္ခသစ္စာမြင်တဲ့ဉာဏ်ကသဘောပါဒုက္ခချုပ်တာမြင်တဲ့ဉာဏ်ကမဉ္ဇဉ်ဘောဉာဏ်ပြစ္ဆကနာဉာဏ်ဒုက္ခချုပ်တာမြင်တဲ့ဉာဏ်ကဒီဒုက္ခသစ္စာမြင်တဲ့ဉာဏ်ကဘာလဲဒုက္ခတွေမရှိတာမြင်တဲ့ဉာဏ်ကတော့ပြစ္ဆကနာဉာဏ်ပေါ်ရအဲ့ဒီတော့ဒီဉာဏ်လေးကိုဖြင့်မရရအောင်ဒကာကျွယ်တို့အာလုံးတရားတော်တော်မိဖတယ်လို့နေကြတာဒီရအောင်လို့ဆံပါရအောင်လို့ဆံပါရရအောင်လို့လိုက်တဲ့ခါကြလို့ရှင်းဖြင့်အဲ့ဒီနေရာမှာကိလေသာနဲ့ဒိဋ္ဌိကိလေသာနဲ့ဒိဋ္ဌိခန္ဓာကြီးဟာဒကာစစ်ပျောက်ဖွက်တော့ဒိဋ္ဌိကိလေသာနဲ့ဘုရားအာသွားကလည်းဩသူတို့ဒီကားလည်းသိငါပို့တယ်ဒီတော့ဖြင့်နောက်သွားတော့မှမဟုတ်ဘူးဆိုသေးတယ်ကတော့အာသွားကလည်းလေးပဲလူပိုင်းအဝိဇ္ဇာကရော့ကာမသွားလည်းလေးပဲတွင်ရော့ဘဝသွားလည်းလေးပဲတွင်ရော့ဒိဋ္ဌာကွာတော့ဝင်ရုပ်ကိုမလက်နိုင်တော့ဒိဋ္ဌာကွာဝင်ရုပ်ကဒါကလည်းမလက်နိုင်တော့လက်နိုင်တယ်ဒိဋ္ဌာကွာဝင်ရုပ်ကျိုးသွားကျိုးမှာဒီဘက်ကြည့်အပင်မကြတော့မှန်ပါဘူးသွားကြယူယူပါကာမယူပါအာယူပါကသွားတော့ဒီဒိဋ္ဌာတော့ဒိဋ္ဌာတော့ရုပ်ကြီးကကျိုးတော့ဒိဋ္ဌာကကျိုးသွားဒီဘက်ပုံပြုတ်အဲ့တော့ပဲကြလေးရဲ့ကျပါဘူးဘုံရုပ်ကျိုးသွားပါလေဝိရောကလေးချောင်းကျူထားတာဝိညာဉ်ကဝင်ရုပ်ကလည်းတော်တော်ပွန်းကာမကဝင်ရုပ်ကလည်းနေပင်တွင်ပွန်းသိမ့်မလဲ့နိုင်ဘူးဘဝကဝင်ရုပ်ကလည်းဒီဝင်ရုပ်ကအကုန်ကျိုးသွားတာသုံးမှုတွေနဲ့လဲရတာသုံးမှုတွေနဲ့လဲရလို့ရှင်အရင်လူဒကာဓမ္မတို့အောက်လဲသေးရဲ့ဒါလည်းနိုင်တော့သူကိုယ်ကလည်းလဲရတယ်ရှင်းမလားအဲ့တော့မကျေနပ်နဲ့ဘူးဘဝတခုလဲလေနေလေတခုကဝင်ရွကျိုးတော့အပေကသူရောက်မပို့ဓမ္မဤပါအဤပါအသေးသေးကြတော့ဟုတ်ပါဘူးပို့သေးတော့ခင်ဗျားတို့ဆက်ပြီးဖြစ်ပြပြန်ကောက်ဖြစ်ပြပြန်ကောက်ရတာတော့ဝင်နေတဲ့ဖြစ်ပြပြန်ကောက်ပြီးကာလဖြစ်ပြမုံလို့လဲအာဒီသာဖြစ်ပြဒုက္ခသစ္စာပဲလို့ဆုံးခဲ့ချက်ပြီးဆုံးအောင်လို့လဲဆုံးအောင်လို့လိုက်တယ်ဆိုလို့ရှိရင်လည်းအင်းနှမရသွားပြီနမေရသောရေဥစ္စာတွေကအင်းခုနက၄ဘိုင်းနဲ့၄ဘိုင်းနှစ်ဘိုင်းလာဖြစ်တယ်။မှန်ပါဗျာ။ဘောကြ။ဒါကတည်းကအဲဒါနဲ့ပဲဆက်ပြီးဒီဥစ္စာရပြီဆိုလို့ရှိရင်ဒကာဓမ္မတွေကဆက်ပြီးကျော့ပါဆက်လုပ်ပါ။မှန်ပါဗျာ။ဆက်လုပ်တော့လေးချောင်းကျူ။မှန်ပါဗျာ။လေးချောင်းကျူတော့ဟိုးတဲ့ဒကာဓမ္မတော့အခုခန္ဓာပြေပြီးနောက်မှဖြစ်တော့။ဘုခန္ဓာကတော့အကျိုးသေးခန္ဓာမို့ဒကာသေးကျမ်းနဲ့။ကျမ်းပါဗျာ။နောက်ကိုအကျိုးပေးမယ်အာသွားတွေပို့မယ်အာသွားတွေကရှိသေးရဲ့ဒါပြန်အာသွားဝင်ရကျိုးလို့ရှင်းရှင်းဒီဝိညာဉ်လဲရမှာလားမြေကပ်ပြီးပြားနေရမှာဒါဖြင့်ဒကာဓမ္မတို့မြေရကြပြီမြေရကြပြီတဲ့ဒါဖြင့်တို့ဒီလုံးလုံးမှာပဲဆိုတာကိုသုံးဖြည့်ချက်ချာဒီလုံးမလုံးလို့ရှင်းရှင်းဥဒေယဒုပ္ပစီတွေဘုရားတရားတဲ့ကိစ္စတွေဟာဘုပ္ပစီဒုကိစ္စတွေဆိုတာပေါ်ကြဒါဖြင့်ဒကာဓမ္မတို့အလွန်ရေးကြီးတယ်ဆိုတာသိပါဘူးမသိကြတယ်ဘူး။ကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်လိုစီစဉ်ရအောင်အဲပရမအခြေဥစွာဖြင့်ဒိဋ္ဌာဘောဝင်ရေးကျိုးလိုက်ပါဘောကြနောက်ကာမဘောဝင်ရိုးတွေဘဝဘောကာမဘောဝင်ရိုးတွေကျိုးနောက်ကြတော့ဘဝသွားနာဝိဇ္ဇာသွားရောကျူးသဘောကျအဲ့ဒီလိုသာဓဂာဓမ္မတွေလုံးမယ်ဆိုရင်ဖြင့်ဒုက္ခသစ္စာဆိုတဲ့
ခန္ဓာ၅ပါးသူတရားပြခြင်းဤလက်တွဲမှာလုခင်းရှင်းမှာဒါဖြင့်ဒကာရမတွေအလုံးပါပဲကျေယူနိုင်မှာမှန်ပါပါဘုရားတရားတော်တရားတွေကဖြင့်မကျေယူပါဘူးမကျေယူနိုင်ဘူးဆိုတော့ဒကာရမတွေခုမင်းညာလည်းနည်းနည်းပြောပါနော်မှန်ပါပါခင်ဗျားတို့ဒီဒီခုဆရာကောင်းမှာကောင်းနဲ့တွေ့ပါမှန်ပါပါဘုရားခင်ဗျားတို့မှလည်းထုံကက်တဲ့နာရှိပါပြီဒါဒီကားလို့ဆိုရင်ခင်ဗျားတို့မှာဥပနိဒိယပြည့်ပြောဆိုရအာကြီးတော်အကြောင်းကြောင့်သာသနာ့ဝင်ချုပ်ပါပါအင်းဥပနိဒိယပြည့်ရှိကပို့ချာပါပါဘယ်သူကပို့လဲမထားပါနော်ဥပနိဒိယပြည့်ရှိရောအာကြီးတော်အကြောင်းကြီးကျေးဇူးပြုလိုက်ပြီကျေးဇူးပြုရလို့ခုလူဘဝလည်းရပါပါဘုရားဘာသာလည်းဖြစ်ရပါပါသစ္စာတရားထောင်ရတဲ့နားလည်းရှိသစ္စာဟောရတဲ့ဆရာတော်မောင်းနေတယ်ပြေပြီဆိုတော့ဥပနိဒိယသတိကြောင့်တွေ့ဥပနိဒိယသတိနဲ့ဒီလိုဒီနေရာဒီဌာနကတော့ရောက်ပြီလို့ဒကာသမားတွေအကောင်းကျေးကြီးရောက်တယ်ဘာကြာဒါရင်ရွက်ကြည့်စမ်းဥပနိဒိယပြည့်စျောအဲဥပနိဒိယပြည့်စျောဆိုတာဘုခန္ဓာဖြစ်တာခင်ဗျားတို့အကောင်းကြီးကျုံနေတာဥပနိဒိယပြည့်စျောသဘောကြလားအခုခန္ဓာချင်းတကွာဆရာကောင်းမကောင်းနဲ့ကျမ်းကျမ်းမှန်မှန်နဲ့ဒကာရမတွေလူသစ္စာတရားတွေနာပြီးအလုတ်ရှင်တွေကိုလုံးလုံးတတ်တဲ့ဉာဏ်တွေရတာဟာဘုရုကကျေးဇူးပြုလိုက်ပါလေဥပနိဒ္ဓပစ္စောကကျေးဇူးသဘောပါလားဘုရုကကျေးဇူးပြုလိုက်ဥပနိဒိယပြစ်ရောကဖြင့်တခါကျွယ်ဆုံးပြီဆုံးပါပါဘုရားဆရာတော်မောင်တို့အောင်လည်းဘုရားပါလေဘုရားဘုမအင်္ဂါမချို့ငယ်ပဲနဲ့လာခဲ့တာဘုရားပါဘုရားပါငါလည်းကြုံဘုရားဘုရားဘောကြပြီနော်ဘုရားဟောလေဒါဖြင့်အခုမညံဘုညာတခါဓမ္မတွေနာလာနာရတော့အပြည့်စုံမှာမရသေးဘူးဘုရားအင်းမရသေးတော့တခုကြံသေးတယ်လို့သုံးသက်ပြချာ24ပြည့်ကြီးမှာတပြည့်ကြီးကတော့ပြင်တို့အတော်ရွက်ဆောင်လို့ဒီရောက်လာအတော်ရွက်ဆောင်ဒီရောက်လာပြီဆိုတော့သိကြပါလားအဲ့တော့ဘုန်းကြီးကဒကာသမားတွေအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကောင်းဆောင်လည်းဖြစ်နေတော့ပြိပေးလိုက်ပြိပေးလိုက်တယ်ဒကာသမားတို့ဥပနိဒ္ဓပြည့်လျှောကဖြစ်ခင်ဗျားတို့တန်းကိုကြိုးပေးလိုက်ပြီဟုတ်လားသို့တော့ခင်ဗျားတို့မက္ကပြည့်ကျော်ရီဖြည့်လိုက်ရရင်ဖြင့်ဖန်ပြီမှန်ပါဗျာသဘောကျလားဗျာပါလေးဖြည့်မက္ကပြည့်ကျော်ဖြည့်ရတယ်မက္ကပြည့်ကျော်ဖွမြောက်ကြောင်းဖြည့်ပြီးကျေးဇူးပြုရတော်တရားကြီးကောင်းပါဗျာဗါလဲဆုတောင်းပါဗျာဩဒါရင်ခင်ဗျားတို့အခုရှိနေတာကိလေသာလည်းမကုန်သေးတော့ကိလေသာဘောကလည်းပါကံဒီကလည်းခင်ဗျားတို့သာနာမှာရှိနေသေးတဲ့ကံဒီကလည်းအဲသာရမများတယ်လို့လောက်ကင်ကျွေးလာတော့အခုတို့ကံဒီရောအခုကံဝတ်တောင်းတာလှုပ်ထားတဲ့ကံဒီကလည်းရှိသေးတယ်အခုရထားတဲ့ကံနာကြီးကလည်းဝိပါကဝကြီးဖြစ်နေတော့ဥပါကဝဒုက္ခသစ္စာကြီးဖြစ်နေဝတ်သုံးပါးထဲမှာခင်ဗျားတို့အရပြီးရောက်ရပါပါခိလေသာဝကလည်းဝတ်နေကံမားတွေကလည်းဝတ်နေပါဗျာအဲဝိပါကဝတ်ဆိုရဲယုံနာကြီးလည်းရှိပါဘူး။ဝတ်ကမကျွတ်သေးဘူး။မကျွတ်သေးတော့ဟော။ဩဥပနိဒိယပြည့်ရှိကတော့ပို့လိုက်ပို့လိုက်တာပဲပို့လိုက်ပြီနဲ့ပဲ။ဒုမှာအခုဘယ်ထဲပဲရှိသေးတယ်။မှန်ပါဗျာ။ဒီလသာဝကံမဝဥပါကဝတ်ထဲပဲရှိသေးတယ်။ဟောကြ။ဟောပါဘူး။ဘုရားပို့ထားတာ။ဥပနိဒိယပြည့်ရှိရောကပို့ဥပနိဒိယပြေကျော်အာကြီးတော်အကြောင်းကြီးကျေးဇူးပြုဆံတို့တော်သူများဥပနိဒိယနဲ့ဆိုင်ဒီတရားဓမ္မတွေအများကြီးပါပါပါသဘောကျတို့တော်ဆရာဘုန်းကြီးကတရားဓမ္မတွေဥပနိဒိယပြေကျော်ကပို့ထားတော့ဝတ်ကမကျွတ်သေးဘူးဝတ်ကြောင်ဆိုတော့ဝတ်ထဲကထွက်ရအောင်ဆိုတော့ဗာဖြည့်လိုက်ပါလို့ယနေ့သတိပေးပါလေဒီတလုံးအင်းနိုင်ရေးကြည့်တယ်ပါတယ်ဒကာဓမ္မတို့ဩဥပနိဒိယဘုံမှာမက္ကပြည့်ကျော်အညွတ်တရားအောင်မယ်မှန်ပါဘူးဗျာ
ပါတယ်လို့မက္ကပြေကျော်ညွတ်တိုင်းအောင်မက္ကပြေကျော်ကဝတ်သုံးပါးမှဆွမြောက်ကြုံဖြစ်တဲ့တရားမက္ကပြေကျော်ဆွမြောက်ကြုံဖြစ်ကျေးဇူးပြုရတော်တရားပါတယ်လို့ညဒါလေးကြံပါဗျာဒါလေးကြံပါဗျာဒါလေးကြံနေတယ်ဆိုတာဓမ္မတွေရိမ့်ပြီဗလားမရှိပါဘူးဗျာဒါဒီသီးလေးကြံနေပါမက္ကတိကျော်ကြံပါဗျာဩော်ဒါချင်းဓမ္မတွေမက္ကတိကျော်ကြံနေတော့တို့မှာကွာဟင်းတွေကုံသာငပိတွေပါတယ်လုံးလုံးပုံဆုံးပါပြီဟင်းဆက်ပြတို့တော့အရေးကြီးတဲ့သားလေးလုံနေသေးတယ်ဘာကြ။ကျာပါဘုရား။ဒီပြန်ကလေးရတဲ့ကျက်ကွန်တို့ပါတော့ခင်ဗျားတို့အကုန်ဆုံးပါလား။ဆုံးပါပါဘုရား။အသာလည်းရှိပါလေ။မှန်ပါပါဘုရား။ဘာလေးလို့နဲ့သားလို့။သားလို့နေပြန်လို့ရှိရင်ဒီဟင်းကဒီပြန်ရည်ဘယ်လိုပြည့်စုံပြည့်စုံ။မှန်ပါပါဘုရား။သားလို့နေပြန်လို့ရှိရင်တော့ဖြင့်ဒီဟင်းကကောင်းမှာ။မှန်ပါပါဘုရား။ဘာကြ။ကျာပါဘုရား။ဘာလို့နေ။သားပါဘုရား။ဒါဖြင့်သားနဲ့တူတဲ့တကယ်တို့ပြည့်စုံပြည့်စုံကဖြင့်အကုန်ဆုံးပါပေါ့။မှန်ပါဗျာ။သားနဲ့တူတဲ့မက္ကပြေကျော်လေးဖြစ်ပါ။မှန်ပါဗျာ။ဥပအောင်ဘာဖြစ်ရ။မှန်ပါဗျာ။ခင်းနေရပြာစုံများတယ်သားပိုင်တော့မကောင်းဘူး။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ကဲဒါဖြင့်ခင်ဗျားတို့ဒီပြင်23ပြည့်စီလုံလောက်ပြီသားပါ။မှန်ပါဗျာ။မက္ကပြေကျော်ကျန်။မှန်ပါဗျာ။ဘာကျန်။မှန်ပါဗျာ။မက္ကပြေကျော်ဆိုတာကမက္ကင်ဖြစ်ပါ။မေဃာကြီးရှောထွမ်းရောက်ကြံပြည့်ကျေးဇူးပြုရတော်တရားဘုရားဘုရားလိမ့်နာမေဃာဖြစ်ပါဘုရားဩသူကဥပနိတိယပို့ပြီးတဲ့ပုံမှာညွန့်တက်ပြီးအလုံးလို့ရမှာဆိုတာဘုရားကပြောလိုက်ဘုရားဥပနိတိယပို့ပြီးတဲ့အထယ်ထဲမှာအညွန့်တက်ပြီးဒီကလာမေဃာဖြစ်ရှောညွန့်တက်လိုက်လို့ရှင်းရှင်းဒကာကျွန်းနေတော့ဘုရားတော်အလုံးအားလုံးဒကာဓမ္မတွေလမ်းဆုံးကိုဒါပြန်ပါလိကြံမက္ကပြေကျော်ကြံဘုလူပြေတကားဥပနိတိယပြေကျော်ဆရာကောင်းနဲ့တွေ့တာဥပနိတိယသာသနာ့ဘုန်းနဲ့ကျုံသစ္စာတရားထောင်ကားတဲ့နားနဲ့ကျုံဥပနိတိယဘုန်းကြီးရဲ့လည်းမသေးဒကာဓမ္မတွေလည်းမသေးနဲ့ဆုံးနေတာဥပနိတိယဟာဒါဥပနိတိယပြန်ဆုံးပါလိကြံဩော်ဒါပြန်မင်းကအလုပ်ကလေးလုပ်ကြတယ်ဘာလို့ကြမင်းကအလုပ်လုပ်တော့မက္ကပြေလျှော့ဝတ်သုံးပါးမှဆွမြောက်ကြံဖြစ်သောတရားဩော်ဒါပြန်ဒီလိုလေဒီကားလေးသတိချင်းချင်းကိလေသာဝတ်ကလည်းပြည့်စုံခန္ဓာကိုယ်ရဲ့ရှိသေးပြအဲ့ဒါမှလည်းဆွဲရအောင်မှာကမ္မဝတ်ဆိုရက်ကအတိတ်ကကံတွေကလည်းပါသေးတယ်ပြယခုမှားထားတဲ့ကံတွေကလည်းရှိသေးတယ်ဗျအဲ့ဒီကမ္မဝတ်ကလည်းထုတ်ဖို့လိုသေးတယ်ဝိပါကဝတ်ဆိုတဲ့တပည့်ရုခန္ဓာယုံဉာဏ်ကြီးကလည်းအခုရထားတာဥပါကဝတ်အကျိုးရင်းကြီးဒါကြီးကလည်းဒုက္ခသစ္စာကြီးဖြစ်နေတော့ဒီကလည်းထွက်ဥမရမယ်ဆိုတော့ဘာလို့အောင်မှာပါလိမ့်မက္ကပြီကျော်သေးချာလို့အောင်မယ်ဓမ္မတော့ဘာလို့အောင်မက္ခပြေကျော်သေးချာလို့ရမယ်ဆိုတာရှင်းပါပြီ။ဒါချင်းဒကာရမလို့မက္ခပြေကျော်ဆိုတာကဖြစ်ပြက်မြင်တာမက္ခပြေကျော်။ဖြစ်ပြက်မြင်တာမက္ခပြေကျော်။ဟုတ်တော့တဲ့မက္ခပြေကျော်ကရှင်းပါဟောထားတာခင်ဗျားတို့ကလည်းဖြစ်ပြက်မြင်တော့၅ပါးရ။ဓမ္မရည်ဓမ္မသင်္ကပ္ပနာဓမ္မဝါယမဓမ္မတတိဓမ္မသမာဓိဆိုတဲ့မက္ခင်၅ပါးရ။မက္ကပြေကျော်ကမစုံဝင်းဖြင့်မက္ကပြေကျော်ဒီပြည့်မြင်ရင်မက္ကပြေကျော်မစုံဘူးဒီပြည့်မြင်ရင်ဒကာဓမ္မတွေရင်းပြီအခဏကြီးဖြစ်တဲ့ဒီမြင်လို့ဖြစ်တဲ့ဒီမုန်းပြတယ်မက္ကင်က၅ပါးပဲရမက္ကပြေကျော်စုံဘာမစုံဘူးမစုံသေးဘူးဒီခါကျမက္ကပြေကျော်ကမက္ကင်ရှင်ပါဟောတာဟုတ်အဲ့ဒါမစုံသေးတော့ကျွတ်တော့900နဲ့300ရလိမ့်မယ်900နဲ့300ရလိမ့်မယ်ဆိုတာသိကြပါလားအဲ့တော့ဖြစ်ပြက်ဒီခါလဲဒုက္ခသစ္စာဧကံပဲလို့ဆိုပြီးညံရအောင်လုပ်ပါညံရအောင်လို့ဒုက္ခသစ္စာချုပ်ပြီးတကလားတဲ့ဒုက္ခချုပ်ပြီးတော့နိဗ္ဗာန်လာလိမ့်
ဒုက္ခနိရောဓနိဗ္ဗာန်လာရင်လာတော့အဲ့ဒီနိဗ္ဗာန်ကိုဩဒုက္ခချုပ်တဲ့နေရာဒါပါလားလို့မြင်တော့မှမက္ခပြေလျှော့ပြေဒုက္ခချုပ်တဲ့နေရာဒါပါလားလို့ပြီးတော့မှမက္ခပြေလျှော့ပြေအဲ့ဒီလိုမက္ခပြေလျှော့ပြေဆုံးတော့ဒဂရမတို့တဲ့ဘာမှမပူနဲ့တော့ဥပနိဗ္ဗာန်ကိုမက္ကပြည့်စောအစ်စ်ဆက်လိုက်လို့ရှင်းခြင်းနဲ့အပယ်လေးပါးတကားပိတ်တာ။တကားဖြင့်ဒီမက္ကပြည့်စောဒီ၈ပါးကလည်းနှူးသေးတယ်ဖြတ်။၈ပါးက၈ပါးပဲ၈ပါးအရင်လိုဦးမယ်ဆိုပြီးဘုရားရတ္ထဗုဒ္ဓညာနိဗ္ဗာန်ညာအဲမညာတက်လိုက်ကြတော့၈ပါးပို့ရင်တပည့်ကြဒီလိုကြီးကလေးကတော့ရင်းလိုက်မယ်ဆိုလို့ရှိရင်မက္ကပြည့်စောခိစ္စပြီမပြီးသေးဘူးလားပြီးပါပါဘုရားကျောင်းကျောင်းသေးသေးကျေးဇူးတော်ဆုံးတရားလေးကောင်းဆိုတော့တခါတော့သုံးသက်ကိုမှဆွဲချာဘယ်ကထွက်ပါလဲသုံးသက်ကိုမှထွက်တယ်ဆိုတာသဘောကျမက္ခပြည့်စောတစ်ချိန်၈ပါးပြည့်လို့ရှင်အပေကိုမှထွက်မက္ခပြည့်စောနှစ်ချိန်တော့ပြည့်ရုံငင်းတဲ့ကိလေသာတွေကထွက်မက္ခပြည့်စောသုံးချိန်တော့ပြည့်လို့ရှင်ဖြင့်ကာမဘုံကထွက်မက္ခပြေရှော၄ချိန်ခဲ့တယ်ဆိုကာမယူပရောအလုံးစုံ၃၀ခုမှာထွက်ပါမှန်ပါဘုရား။ဒါဖြင့်မက္ခပြေရှော၄ရင်းမှုကိုဒကာရမတွေအကြည့်ကျလောက်အောင်ဘာလို့ကြာမက္ခပြေရှော၄ရင်းမှုကိုရေးကျလောက်ရမယ်ဆိုတာသိချာဘောပါ။ဒါဖြင့်ယနေ့ဟောတဲ့တရားမှာဖြင့်ဒကာရမတွေအမတန်ကလုံးငါကြီးနဲ့လည်းပြောနေတော့ဘယ်ပြေစည်းဖို့ဘယ်ပြေစည်းဆက်ဖို့ဟောပါလေဥပနိဗ္ဗာန်ဖြစ်ရှိကပြိပိဒဒီဃာရမရမနှံချေလက်နာနာကောင်းအောင်ဆုံးရှားဆုံးကာလဒေသကောင်းနဲ့ဆုံးသာသနာကောင်းနဲ့ကျုပ်ဒါဘဒူပါလိမ့်မယ်ဥပနိဗ္ဗာန်ပြည့်စုံတော့အဲ့တော့ဒီဃာရမတွေသာလေးလို့တယ်သာလေးဆိုတာဘာပါလဲမက္ကပြေလျှောဆိုတာသိကြပါလားဒါဖြင့်မက္ကပြေလျှောဖြေးလိုက်လို့ဖြင်းဖြင်းရထားတဲ့ကိလေသာဝကမ္မဝဥပကောင်းမှထွက်ပါလေမှန်ပါပါရှင်းမလားရှင်းပါပါအဲဒါဖြင့်ဒကာရမတို့ယနေ့ရေးမှာဖြင့်ဥပနိဒိယပေါ်တို့မက္ကပြေလျှောရှင်းပြီးနေရမယ်ဆိုတဲ့စိတ်ငွေးရပါမှန်ပါပါမျက်မှောက်လို့ရှိရကုန်မရနိုင်ဘူးဆိုတာပေါ်ပါလားမှန်ပါပါဒါဖြင့်ဒါဖြင့်ယနေ့ကြည်ရင်တော်ကြသည်မှန်ပါပါ